ရှုံးကြည့်ခြင်းတို့ပြေတို့မြေမှာတို့အချင်းကြတို့အမှောင်ကြလာရောင်ကပြပြလင်းမြစ်ကိုဖြတ်နေစေနှခါပြန်မစည်းတဲ့မြစ်ကိုဖြတ်နေစေမြစ်ဟာခက်ပဲနှခါပြန်မလာဘူး62 84 85 86 88 2009 2021ခက်တွေအစ်စ်တွေခက်ဟာမြစ်ပဲနှခါပြန်မလာဘူးဒီမြစ်ကြီးဒီခက်ကြီးတဲ့နာနာကြီးကြီးကူးနေစေနာနာချင်းချင်းဖြတ်နေစေနှစ်60ဆိုတာခဏလေးပဲ။နှွေဦး60ကြာမှရောက်တဲ့ခရီးအပီးမသက်သေးပေမဲ့ကံကုန်မြင်နေပြီးလမ်းလည်းမြင်နေပြီ။ဒီခေတ်ဒီမြစ်ကိုတို့ဖြတ်ကြကူးကြမယ်။အောင်ပွဲကိုယုံရဲသူတွေသာကြည်ပါတယ်။အာယုံဦးကနှီးပါတယ်။ဖိုးရွှေညီမိုင်း